Korea ကျင်းဆက်တင်မာမှုနဲ့ပတ်သက်ပြီး American ဆိုရနဲ့ဆွေးနွေးဖို့မြောက်ကိုရီးယားဘက်ကကန့်လန့်ထားပေမဲ့နိုင်ငံတကာစည်းမျဉ်းတွေနဲ့ကိုက်ညီဖို့ဆိုရင်မြောက်ကိုရီးယားရဲ့နျူကလ িয়ার လုပ်ငန်းစဉ်တွေကိုအရင်ဆုံးအဆုံးသတ်ရမှာဖြစ်တယ်လို့ American နိုင်ငံသားရဲ့ဌာနပြောခွင့်ရဂျန်ဆာကီကပြောပါတယ်။ North Korea must engage an authentic and credible မြောက်ကိုရီးယားအစိုးရအနေနဲ့သူ့ရဲ့နျူကလ িয়ার လက်နက်ဖြတ်သိမ်းရေးအစီအစဉ်နဲ့ပတ်သက်လို့အသေးချဆောင်ရွက်ပြီးတော့တကယ့်ကိုစစ်မှန်ပြီးယုံကြည်စိတ်ချရတဲ့ညှိနှိုင်းမှုမျိုးကန့်လန့်ဖို့လိုပါတယ်။အခုကဘာထူးခြားလဲဆိုရင်ဘာမှမထူးခြားပါဘူးကျမတို့လိုချင်တဲ့အနေအထားမျိုးတော့အခုအချိန်ထိမတွေ့ရသေးပါဘူးလက်နက်ဖြတ်သိမ်းရေးနဲ့ပတ်သက်ပြီးမြောက်ကိုရီးယားဆိုရအနေနဲ့လိုလိုလားလားဆွေးနွေးဖို့အခုလိုပြောနေတဲ့အချိန်မှာဒီအရေးကိုပို့ပြီးကြည်ကြဲတမျှဆွေးနွေးဖို့ဆိုရင်တောင်ကိုရီးယားနိုင်ငံမှာပါဝင်သင့်တယ်လို့မြောက်ကိုရီးယားဆိုရကပြောကြားလိုက်ပါတယ်အမေရိကန်ပြည်ထောင်စုနဲ့ပွင့်ပွင့်လင်းလင်းဆွေးနွေးဖို့မြောက်ကိုရီးယားဆိုရဟာစိတ်အားထက်သန်နေတဲ့အကြောင်းတောင်ကိုရီးယားပြန်လည်ပေါင်းစည်းရေးဝန်ကြီးရိုခီဟီဂျဲကအခုလိုပြောကြားလိုက်ပါတယ်။ယောက်ရှိ이런 표현이 있어야만이ဒီကိစ္စနဲ့ပတ်သက်ပြီးညှိနှိုင်းမှုအတွက်အမေရိကန်ဆိုရကိုစီယုံဖို့ကမြောက်ကိုရီးယားအစိုးရအနေနဲ့နျူကလ িয়ার လက်နက်ဖြတ်သိမ်းရေးဆိုတဲ့စကားလုံးသုံးဖို့လိုနေတယ်လို့ကျွန်တော်တို့ထင်ပါတယ်။မြောက်ကိုရီးယားကတော့ဒါသူတို့ကာလကြာရှည်စွာထားရှိတဲ့ရည်တည်ချက်လို့ဆိုပါတယ်။ American စီးပွားရေးအဖွဲ့အစည်းကြီးတစ်ခုဖြစ်တဲ့ American Enterprise Institute ကလေ့လာသူတဦးဖြစ်တဲ့ Michael Oslin ကတော့နျူကလ িয়ার လက်နက်ဖြတ်သိမ်းရေးနဲ့ပတ်သက်ပြီးဆွေးနွေးမယ်ဆိုရင်အချိန်ဖြုန်းရတာကြာပါလိမ့်မယ်လို့ဆိုပါတယ်။ Let's recognize North Korea as a nuclear power.မြောက်ကိုရီးယားကနျူကလ িয়ার လက်နက်ပိုင်ရှင်ဖြစ်နေပါပြီ။သူတို့ကနောက်ဆုံးမှာမဟုတ်ပါဘူး။ဒီထက်ပဲအင်အားကြီးလာမှာ။တနည်းမှာသူတို့ကလက်နက်တွေပို့ပြီးများလာမယ်။ဒီထက်ပို့ပြီးခင်မီစမ်းပြလာမယ်။အဲ့ဒီတော့ကျွန်တော်တို့ကအခုဘာလုပ်မှာလဲ။သူတို့တကယ်လုပ်နေတာကိုကျွန်တော်တို့ကမသိကြအောင်စောင့်နေမယ်ဆိုရင်အမှန်တရားကိုမျက်ကွယ်ပြုတာကြာပါလိမ့်မယ်။တောင်ကိုရီးယားပြည်နယ်ပေါင်းစည်းရေးဝန်ကြီးကတော့ဒီဆွေးနွေးပွဲနဲ့ပတ်သက်ပြီးတန်ရရတွေရှိတဲ့အကြောင်းအခုလိုပြောပါတယ်။ဘူမီဒေဝန်ဆုံး거의없다고아메리칸의멕코리아나패소야자스위누티야루포소라마핏나이무루저너테마레동코리아소야하아메리칸소야네어민진니니까까플레니다바아메리칸담라오바마가로디케이사마티오소야니네꾸니메루묘레니다바티오소야바가꾸니메소인아소바이가레가꾸니나이네어장오슬렌가아쿠루뵤바레 believed that its best interests were served by putting pressure တကယ်လို့ဒါမြောက်ကိုရီးယားစီဆိုးရပေါ်ဖိအားပေးခြင်းနဲ့သူ့ရဲ့အပြုမူတွေပြောင်းလဲနိုင်မယ်လို့ထင်ရင်အရင်ကတည်းကဒါတွေလုပ်ပြီးနေရွယ်အဲ့ဒီတော့ကျွန်တော်အနေနဲ့ပြောရရင်ဒီကိစ္စကိုဆွေးနွေးမယ့်အကြောင်းအရာတွေကထုတ်လိုက်တင်တယ်တယုံနဲ့ဆွေးနွေးဖို့ကိစ္စကိုမေးလိုက်တင်တယ်လို့ထင်ပါတယ်ပြီးခဲ့တဲ့သတင်းပတ်တွေတုန်းကတော့မြောက်နဲ့တောင်ကိုရီးယားနှစ်နိုင်ငံဆွေးနွေးပွဲပြတ်သွားခဲ့ပါတယ်အခုအပတ်မှာတော့အမေရိကန်ဂျပန်နဲ့တောင်ကိုရီးယားအစိုးရအရာရှိတွေဝါရှင်တန်မှာတွေ့ဆုံဆွေးနွေးနေတဲ့အချိန်မှာပဲမြောက်ကိုရီးယားနဲ့တရုတ်အစိုးရအရာရှိတွေကလည်းဘေကျင်းမြို့မှာတွေ့ဆုံကြမှာဖြစ်ပါတယ်ရှင်